ตยธรรมปัญญ์ศีลผิดต่อมุรอตงโลกถั่วทาตัปปิญญุเมสวะพยาศีลกุรุเมจีอานโมตัตตะ3จิ่งภิญญาพยาพยากระโดดไล่จาบาซุนโมตัตตะภะคะวะโตอรหะโตธัมมันตัมพุทธัสสะนโมตัตตะภะคะวะโตอรหะโตธัมมันตัมพุทธัสสะนโมตัตตะภะคะวะโตอรหะโตธัมมันตัมพุทธัสสะเตยบัญชินผิดต่อมุรเมศวพยาศีกุรเมจีอาชิโคปีเดนาวภูษินโลวาติสสา4บาเตยတော်ဖြင့်ဆုံးမဩဝါဒပေးခဲ့တော်မူတော်ဂျီရောရှင်เอกมหาปณิฏฐมกุเสียတော်ဖျာကြီးปรมยายิตาเสียတော်ဖျာကြီးชวนတော်เสียတော်ဖျာကြီးနှင့်တင်းเสียမြင်เสียจัดเสียปองတို့ဤกุณတော်เจซุတော်ကိုอุทัยมาปันสินปิตกาละภูษินชีหมอกยောက်ลาจาได้อาลุณောตารณะชื่อรอမျိုးတော့မတော်ဘူးမြည်ဒီမရှိတဲ့အတွက်ဥစဉ်တင်နေဂျေစုဆတ်ဟောကြားမဲ့သစ္စာတရားပရိစ္ဆသမုပ္ပါတရားရဲ့အမိကတော့လောင်စာလဲသိမိလဲငိမ့်နဲ့ဗာတရားတော့ဗာလေလောင်စာလဲသိမိလဲငိမ့်အေးဒီတရားတော့ကိုဟောကြားခင်ဟောကြားမိမှာဒါဥစဉ်တို့ထုံစံတိုင်းဒါဒီနေ့3ရက်မြောက်ဖြစ်တဲ့အတွက်ပြိစ္ဆာသမုပ္ပါဒ်တင်တာဒါအတွေ3တွေဖြစ်တဲ့4ခုအလွာကိုဒါဒီနေ့အလဲကြတာဖြစ်ပါလေပြိစ္ဆာသမုပ္ပါဒ်တွေဘယ်နှတွေရှိလဲ8တွေရှိတယ်8တွေဆိုတော့ဒီနေ့3တွေမြောက်ကဘာပါလဲ4ခုအလွာဆိုတော့ဒီနေ့4ခုအလွာဘလို့လောင်စာနဲ့မိဘလို့တွဲနေတယ်လဲဆိုတာလေးတွေအကြည့်ကြရအောင်ဆိုတော့သုံးစံတိုင်းမဲ့မူလနှဖျားနဲ့တို့အာလုံးယောဂီပေါင်းနေညီညာဖျားဖျက်ပူဇော်လိုက်ကြပါဦးစို့မူလနှဖျားသစ္စာနှစ်ခု၄ခုအလွာသင်္ကာစနှစ်ပါးတေကိုများနဲ့သုံးပါးအစနယမူလဝသုံးဝါနဲ့ကာလ3ပြာ420ဤစေတွေကိုအလွယ်ကျမ်းသာဤစေအပ်သည်သံဃာမလူကြောင်းဤဆက်ဆိုလိုက်ပါနောက်ဒိဋ္ဌိဖြုတ်လင်ကလေးဆက်လက်ပြီးတော့မရတဲ့လူဒီမှာကြည့်ဆိုပါနော်အဝိဇ္ဇာနဲ့ဒါပရိစ္ဆသမုပ္ပါဒ်ပရမလင်္ကာရီဒါအတွေ့၈တွေ့ကိုဒါရေးထားတဲ့ဖော်မြူလာဖြစ်တယ်ဒုတိယလင်္ကာကတော့ဒါအဝိဇ္ဇာနဲ့တဏှာရင်ခံပြီးတော့နော်ဒါဇင်တို့ဒိဋ္ဌိဖြုတ်ပေါ့နော်ဒိဋ္ဌိဖြုတ်အလင်္ကာဖြစ်တယ်ဒါကြောင့်မို့ဇင်တို့အဝိဇ္ဇာနဲ့တဏှာရင်ခံဥပါဒံကံကြောင့်ယုံနာပေါ်အပင်မမျိုးမျိုးမအပင်အမြင်မပြဆက်ဆက်သည်ဟာကံကြောင့်နံယုတ်နံယုတ်ကြောင့်ကံအဖန်ပန်ဖြစ်ပြန်နည်းလေရောမြေမာတကြစသည်များကထင်ရှားပြုပြင်စီရင်ဖန်ဆင်းအကြောင်းရင်းကြောင့်လူနာများစွာတတဝါတို့ဖြစ်လာရမှုမဟုတ်ဟု
ญาณภิชุ่ยเมียวสรุปไอ้ลิงกาเนี่ยมาเนาะอจองอจูฤมาป่าวล่ะเอาอจองจูฤป่าเลยพี่รอเนาะภิมาตะจาสาริเมียก็ทินชาปิ่วเพียงซีเย็นผันซินอจองยินจองลุณัดเมียสว่าดาลุโลณัดโลตะมุฏทาได้ขันธ์5บาที่มาไม่อยากล่ะไอ้ห่าฤตะจาภิมาอลาทาวระฤาผันซินน่ะล่ะไอ้ผันซินน่ะหมอบูสุบิ๊ดญานภิญ่อยามิชุญ่อไล่ตะคาจาတော့บดุก็อาจารย์ขันน่ะแหละอเวยษาเนี่ยติงคาราตะจาภิมาผันซินน่ะล่ะอเวยษาเนี่ยติงคาราจ้ะขันน่ะ5บายาล่ะล่ะไอ้อะหลูชินเนี่ยด้วยเนาะอุซินโนตันๆมาตะชาบาราฤเลยหกก้องหุมาเบ้ตรุโลแลอาราเนเอวะตรุโลแลเนาะพันธุ์ရှင်วาระหกก้องหุมาเบ้สวยตันเตยะရှိดีล่ะไม่ရှိတော့ဘူးအဲ့ဒါဆိုတော့အเจ้าကိုတင်းဆဲပြီးတော့တိတယ်တွေ့တန်တရားဆိုတော့ဘာပြုတ်တယ်လဲဝစီကိစ္စပြုတ်သွားတယ်ဟုတ်ပြီเนาะဒါပရိစ္ဆာသမုပ္ပါနားလေလို့ဝစီကိစ္စပြုတ်တယ်ပြီးတော့အเจ้าအချိုးကိုနားလေတဲ့တွေ့ဒီထက်မှပုဂ္ဂိုလ်တ attva မရှိဘူးအเจ้าကြောင့်အချိုးဖြစ်တဲ့ခန္ဓာ5ပါးလို့တိတယ်တွေ့ဘာပြုတ်ပြန်ပြီဒိဋ္ဌိပြန်ပြုတ်တယ်ဟုတ်ပြီနော်ဒီထဲမှာပုဂ္ဂိုလ်တ attva မပါဘူးအကျောင်းဓမ္မကြောင့်အကျိုးဓမ္မရတယ်လို့သိပြန်တော့မနေ့ကဒါဒီတိပြီးခဲ့တယ်နော်ဘာဒိဋ္ဌိပြုတ်လဲတက္ကာယဒိဋ္ဌိပြုတ်တယ်ဟုတ်ပြီနော်ငါပဲသူပဲယောက်ျားပဲမြမာတွေပဲလို့ထင်နေတဲ့တက္ကာယဒိဋ္ဌိမပြုတ်ဘူးလားအဲပြုတ်တယ်တို့တူပဲဦးဇင်းတို့တန်တန်မှာပဲဒီစာရွက်ကြီးမှာဒီကားချကြီးမှာပြုတ်လို့မရဘူးမိမိတို့တန်တန်မှာပြုတ်ဖို့မလိုဘူးလားအမေမိတို့တဏ္ဍာမောကြီးလိုက်တဲ့ခါကျတော့ခုမျက်စိနဲ့အစင်းတိုက်တော့ဗာစိတ်ပေါ်လေမြင်စိတ်ပေါ်လေဒီမြင်စိတ်ကလေးကိုငါမြင်တယ်လို့ပြောလို့ရပါမလားမရပါဘူးတခြားကြောင့်လားအကြောင်းကြောင့်အကျိုးဖြစ်တာလားမရပါဘူးအေးမျက်စိအကြည့်နဲ့အစင်းနဲ့တိုက်လို့အပွင့်တာဗာစိတ်ပေါ်လေမြင်စိတ်ကလေးထို့တူပဲကြားစိတ်ကလေးပေါ်တာဒီပုဂ္ဂိုလ်တ attva ပေါ်တာလားဓမ္မနှစ်ခုကြောင့်ဓမ္မအကျိုးတစ်ခုပေါ်တာလားဓမ္မအကျိုးတစ်ခုပေါ်တာဓမ္မနှစ်ခုဒီယုတ်တရားမျက်စိနဲ့မျက်စိအကြည့်နဲ့အစင်းဒီယုတ်တရားဟောမြင်စိတ်ကလေးဒီနံတရားဒါယုတ်နဲ့နာပေါ်တာပဲလို့သိတဲ့အတွက်အော်ငါမြင်တာပဲလို့ထင်နေတဲ့အော်ငါယောက်ျားကမြင်တာပဲမိန်းမကမြင်တာပဲလို့ထင်နေတဲ့တက္ကရာဒိဋ္ဌိရှိသေးလားမရှိတော့ဘူးအဲအဲ့လိုမျိုးခန္ဓာပေါ်မှာညံချပြီးမှသိမှဘာပရိစ္ဆာသမုပ္ပါတိလဲခန္ဓာပရိစ္ဆာသမုပ္ပါတိဟုတ်ပြီနော်ဟုတ်ဒါကတော့ဝေရောအကြောင်းနဲ့သိတာပေါ့နော်ဝေရောအကြောင်းအတိတ်တုန်းကဒါမြတ်စွာဘုရားလည်းဟောခဲ့တယ်မိမိတို့လည်းမနေ့ကဒါအများကြီးနော်တစ္ဆာနဲ့ပြခဲ့ပြီးပြီဟုတ်ပြီနော်တစ္ဆာမသိလို့ခန္ဓာငါးပါးမရလာဘူးလားရလာတယ်ဒါမနေ့ကအများကြီးပြောခဲ့ပြီဆိုတော့ဒါကြတော့ဝေရောအကြောင်းကိုသိရတယ်ဟောနိရောအကြောင်းကတော့ပြစ္ဆုတ်ပါမှာအခုမသိရဘူးလားဟောနိရောအကြောင်းလည်းသိပြီဝေရောအကြောင်းခန္ဓာဖြစ်ကြောင်းလည်းသိပြီပြစ္ဆုတ်ပါမှာပေါ်နေတဲ့ခန္ဓာလေးတွေလည်းနိရောအကြောင်းမှာအခုမသိရဘူးလားသိရတဲ့အတွက်ဗာဒိဋ္ဌိပြုတ်လေတတရတက္ကရာဒိဋ္ဌိပြုတ်သွားပြီဟုတ်ပြီနော်ဒါအမှန်တမ်းရှင်းသွားပြီဟောအเจ้าကိုတင်းဆဲပြီးတော့ခုနကသိခဲ့တဲ့အတွက်နော်ဒါအเจ้าနဲ့အကျိုးဒါညာအဖြစ်ပြောမယ်ဆိုရင်မနေ့ကဆရာကျော်ကျော်ထက်လဲတင်ပါလေပစ္စယပရိကဟညာအเจ้าကိုတင်းဆဲပြီးတော့သိတဲ့ညာမရဘူးလားရတယ်ဟောယုံ난ကွဲတဲ့ညာလည်းမရဘူးလားရတဲ့အတွက်အเจ้าကိုတင်းဆဲပြီးတော့ညာသိခဲ့တော့ကဘာအတိနဲ့ပြုတ်ခဲ့လေဝစီကိစ္စအတိနဲ့ပြုတ်ခဲ့တယ်ယုံနံကွဲတာတီးတော့တက္ကာယဒိဋ္ဌိပြုတ်တယ်ဟောပစ္စုပ္ပန်မှာအကြောင်းကျိုးတရားတွေပဲလို့เนาะဓမ္မတွေပဲပုဂ္ဂိုလ်တ attva မပါဘူးလို့တီးတော့လေတက္ကာယဒိဋ္ဌိထပ်ပြုတ်တာပဲဒါဆိုပရိစ္ဆတမုပ္ပသင်ရကျိုးမနှတ်ဘူးလားနှတ်တယ်ဒါကိုပဲတက္ကတာဆရာကဟောပြီเนาะအကြောင်းကျိုးမြင်မယ်နော်အကြောင်းကျိုးမြင်တဲ့အတွက်နော်အကြောင်းကိုတင်းဆဲပြီးတော့သိတဲ့အတွက်ဥစဉ်တို့ဘာညာရလဲပစ္စယပရိကညာရလဲဟောပစ္စုပ္ပန်မှာလဲယုံနာမဲရှိတယ်အခုမြင်စိတ်ကလေးမရှိဘူးလားအခုကြားစိတ်ကလေးမရှိဘူးလားအဲ့ဒါဒီတခြားပေါ်တာလားယုံနာပေါ်တာလားအဲ့လိုသိတဲ့အတွက်ဘာညာရလဲနာမရူပပရိစေတညာရတယ်ယုံနာကိုပိုင်းခြားပြီးတော့သိတဲ့ညာရတယ်ဒီညာအခုရတာမရဘူးလားအခုရတဲ့အတွက်အခုလဲတည်လိုက်တဲ့เนาะဒုတိယဘုရားအပင်မကြဘူးတဲ့ဒါပေမဲ့
ดาบิเมโมเสบยายีอ่ะดาบิเมလို့ပြောတယ်အလောက်နဲ့မတင်းတိမ်နေဘူးတဲ့ဒီလောက်နဲ့အရန်ကြီးစိတ်မချရလေဘူးတဲ့ဇူလာဒေါတာပန်ဆိုပေမဲ့တဘောကနှစ်ဘောပဲတားတဲ့အတွက်ဟောတတိယဘောကရောက်တော့ဒိဋ္ဌိလုံးလုံးမပြုတ်တဲ့အတွက်အပေလေးပါးကိုပြန်မလဲနိုင်ဘူးလားလဲနိုင်တယ်စိတ်မချရသေးဘူးတဲ့ဟုတ်ပြီနော်မိုးဆယ်ပြည့်ကြီးကတဘောကနှစ်ဘောလောက်ပဲတဲ့ဒါတဲ့ဒါပေမဲ့အတော်လေးတော့တခြားတရားတွေတက်ကိုတော့အမတမနော်တန်ဖိုးမရှိဘူးလားရှိတယ်ဒါအမတမပြုတ်ခံနေပြီပေါ့နော်ဇူလာဒေါတာပန်တော့ဇူလာဒေါတာပန်မယ်တို့တော်လဲမိုးဆယ်ပြည့်ကြီးကအလောက်နဲ့မတင်းတိမ်နေဘူးတတရာဒိဋ္ဌိနဲ့ဥစ္စေဒာဒိဋ္ဌိကိုလည်းဖြုတ်ပါဦးနဲ့ဟုတ်ပြီနော်တက္ကရာဒိဋ္ဌိနဲ့မတင်းတိမ်နေဘူးနဲ့ဟုတ်ပြီနော်ဒိဋ္ဌိကကုန်ပြီလားမကုန်သေးဘူးဒိဋ္ဌိခေါင်းဆောင်ဒီ62ပါးရဲ့ခေါင်းဆောင်ဒီတက္ကရာဒိဋ္ဌိတတရာဒိဋ္ဌိဥစ္စေဒာဒိဋ္ဌိဟုတ်ပြီနော်တက္ကရာဒိဋ္ဌိကတော့အလုံးသားတည်တဲ့အတိုင်းပဲထင်ရှားရှိတဲ့ယုံနာနှစ်ပါးပေါ်မှာငါပဲလို့စွဲယူထားရင်တတရာအတ္တကာယဒိဋ္ဌိတတရာဒိဋ္ဌိကတော့အဒီခန္ဓာကြီးဟာမနည်းရလဲငါပဲဒီနေ့လဲငါပဲမနေ့ပြန်ငါမသိနိုင်နေပါဘူးလို့ထင်နေတည်း၍ဗာဒိဋ္ဌိလဲတတရာဒိဋ္ဌိခိုင်မြဲတဲ့อยู่ဟုတ်ပြီနော်ဟောကမ္မဝါဒီတတရာဒိဋ္ဌိဆိုတာလည်းရှိတယ်ဒါဗုဒ္ဓဘာသာတွေမှာသိတယ်ရှိရနော်အာဒီဘဝမှာကောင်းကျိုးလုပ်လိုက်တယ်ဘဝမှာကောင်းကျိုးရမယ်ဟုတ်ပြီနော်ဘုဘက်ကိုကံနေလိုက်နေတယ်လို့ယူလိုက်လို့ရှိရင်လေကမ္မဝါဒီတတရာဒိဋ္ဌိဖြစ်တယ်ကံနေမလိုက်နိုင်ဘူးဟုတ်ပြီနော်အကြောင်းပဲကျေးဇူးပြုတယ်ဒီလိုယူရမယ်ဟုတ်ပြီနော်အဲ့ဒါလေဗာဒိဋ္ဌိလေတတရာဒိဋ္ဌိပဲအဲ့ပြီးတော့တေမြေကြီးရှင်ရွှေတိကွာဟုတ်ပြီနော်ကိုယ့်ကိုဆူဆိုက်လှုပ်ရှင်တဲ့ပုံကိုယ်လေးဟုတ်ပြီနော်ဒီဘုရားမှာအငါဟိုဘက်ဘုရားတိတ်ယုံနာမဟုတ်ဘူးလက်ရှိကိုပဲပြစ္ဆုတ်ပါမယ်ငါယုံတယ်ဟုတ်ပြီနော်ဟိုဘက်တော့မင်းရောက်ဘူးလားငါလည်းမရောက်ဘူးမင်းလည်းမရောက်ဘူးငါဒီပြစ္ဆုတ်ပါမှာပဲငါယုံနေဆိုတော့ဗာဒိဋ္ဌိလေအုပ်စေတာဒိဋ္ဌိအပြတ်อยู่လားဟိုဘက်ကိုဒါအကျိုးကျေးဇူးတွေမပြုဘူးလို့ထင်နေတည်း၍ဗာဒိဋ္ဌိလေအုပ်စေတာဒိဋ္ဌိပြတ်တဲ့တောက်တယ်ဒီဒိဋ္ဌိတွေရှိနေတွေ့တင်စိတင်ခါရနှိစ္စเนาะမြဲတယ်လို့တခုတော့တင်ခါရကိုနှိစ္စမြဲတယ်လို့ထင်နေတည်း၍တတရာဒိဋ္ဌိရှိနေတည်း၍ခုရောတင်္ခါရကိုမမြဲဘူးเนาะအုတ်စေတာဒိဋ္ဌိယူနေတည်း၍ဒီပုဂ္ဂိုလ်သောတာပန်ဒီပါမလားသိနိုင်မှုเนาะဒိဋ္ဌိရှိနေတည်း၍ဒိဋ္ဌိအပင်ခံနေတဲ့အတွက်ဘယ်တော့မှသောတာပန်မရနိုင်ဘူးဟုတ်ပြီเนาะအရိယဘောကဖြစ်ခွင့်မရှိတော့ဘူးဒါကြောင့်မို့ဒိဋ္ဌိတန်လန်းကြီးနဲ့ရှုလို့မရလို့ဟုတ်ပြီเนาะဒါမဟုတ်ဆိုပြည်ကြီးကနေမြတ်စွာဘုရားအလိုတော်ကြเนาะဒါဒါနလည်းနောက်မှလုပ်ပါဦးနဲ့မဟုတ်ဆွေပြည်တီလာလည်းနောက်မှစောက်ပြီပါတမထလည်းမလုံနဲ့အောင်နဲ့ဝိပဿနာဆိုရင်လည်းမလုံနဲ့အောင်လို့ဒိဋ္ဌိအရင်ဖြုတ်ပါဦးနဲ့ဟုတ်ပြီနော်ဒိဋ္ဌိဖြုတ်မဲ့ကြာရင်လည်းတတရာဒိဋ္ဌိတွေအုပ်စရာဒိဋ္ဌိတွေတက္ကရာဒိဋ္ဌိတွေပြုတ်ဖို့အတွက်နော်ပရိစ္ဆာတမုပ္ပါကိုနားလည်အောင်လုပ်ပါဦးဆိုပြီးတော့မတင်ဘူးလားတင်တဲ့အတွက်ဦးဇင်းတို့ကဒါတကောစာပရိစ္ဆာတမုပ္ပါကိုပြရရတယ်ဟုတ်ပြီနော်ဒါဒီနေ့ဟာဆိုရင်လေခုအလွာရောက်တဲ့အတွက်ဒါဒိဋ္ဌိတွေထပ်ဖြုတ်ဖို့အတွက်ပြစ္ဆတမုပ္ပါလဲကြအောင်ဆိုဟုတ်ပြီနော်အဲ့တော့လေခုအလွာဆိုတော့လေခုအလွာကဘာတွေလဲတိတ်ကြောင်းတလွာပြစ္ဆုတ်ပံအကျိုးတလွာပြစ္ဆုတ်ပံအကျောင်းတလွာအနာကအကျိုးတလွာဆိုပြီးတော့လေခုလွာမရှိဘူးလားအဲ့ဒီအကွက်လေးကွက်မှာနော်ဒါအတိတ်ကြောင်းတလွာတွေဘယ်ကွက်ထဲမှာလဲဒီကွယ်ဟောအတိတ်ကြောင်းဒေါ်လာလုံးမတော့ပြစ္ဆုတ်ပံမှာအကျိုးဒေါ်လာရမလားမရဘူးလားဘယ်ကွက်ထဲမှာလဲတခြားခန္ဓာလားမိမိတို့ခန္ဓာလားသူပြစ္ဆုတ်ပံအကျိုးဒေါ်လာကိုတေဟိုကောက်လိုက်တော့ပါလေဟာပြစ္ဆုတ်ပံအကျိုးမှာပဲနောက်အကျောင်းနေပြစ္ဆုတ်ပံမှာပဲအကျောင်းထမလို့ဘူးလားအဲ့တော့ပြစ္ဆုတ်ပံအကျောင်းဒေါ်လာသူအကျောင်းလုတ်တဲ့သူတရက်ကိုရရဘူးတွေလဲပြစ္ဆုတ်ပါအကြောင်းလုံးမှာတော့အနာကမှာဗာကျိုးရမလဲအနာကအကျိုးတလွာရမယ်သူတရက်ကိုကဘာတွေလဲဇာတိစရာမရဏဆိုပြီးတော့မိတို့ဒါတရက်ကိုတွေနဲ့ထောက်လိုက်တဲ့ခါကျတော့အင်္ဂါ12ပါးထဲမှာမဝင်တော့ဘူးလားအဲဆိုမိတို့ဒီအတိတ်ကြောင်းတလွာဒီ
เนาะอตัยมาตุติยะโกะบาเนี่ยบาอวิชชาเนี่ยติงขาราဟောလုတ်ခဲ့တဲ့အတွေ့ဥစဉ်တို့ဒီတန္တရာမှာเนาะအကြောင်းအတိတ်အကြောင်းတွလွာလုတ်လိုက်ပစ္စုပန်အကျိုးကိုဖြစ်ခွင့်ပေးလိုက်ဟောပစ္စုပန်မှာပဲအလွာတွေထားမလုတ်ဘူးလားထားလုတ်တယ်တာယတနည်းစီးပွားရေးတွေနဲ့အဲမီးတွေမရှို့ဘူးလားကိလေသာတွေမတန်ဘူးလားတန်းတဲ့အတွက်တခြားလားအကြောင်းတွလွာထားလုတ်တာလားအကြောင်းတွလွာထားလုတ်မှာတော့အကျိုးတွလွာရမှာလားမရဘူးလားဒါဆိုရင်လောင်စာနဲ့မီးတွဲပြီးတော့တန္တရာကြီးဆုံးနိုင်မှာတော့မလားမဆုံးနိုင်တော့ဘူးမဆုံးနိုင်တော့ဘူးဆိုရင်တို့တန္တရာကြီးကကုန်နိုင်ပါမလားမကုန်နိုင်ဘူးဩခန္ဓာကြီးရမလို့ရှိသေးတယ်အဲဒါကြတဲ့မီးရှို့ပေးလိုက်ဟုတ်ပြီနော်ကိလေသာမီးတွေနဲ့ရှို့ပေးလိုက်တော့ဒီခန္ဓာတည်ပြီးတော့ဒီကိလေသာမီးရဲ့အကြောင်းအကျောင်းနောက်ခန္ဓာတစ်ခုထပ်မရဘူးလားအဲဒီခန္ဓာရောက်တော့လည်းထပ်မီးမလောင်ဘူးလားမီးဆိုတာတခြားမဟုတ်ဘူးကိလေသာတွေပဲဟုတ်ပြီနော်ကိလေသာမီးနဲ့တူတယ်ဟုတ်ပြီနော်ဇရာမီးဇရာမရဏမီးနဲ့လောင်ပြီးတော့ပြောင်းပေးမယ်ဟုတ်ပြီနော်ဒီဘဝမှာတော့ပြောင်းပေးမယ်နောက်အစားမထိုးပေးဘူးလားအဒါနဲ့ဒီလောင်စာကြီးကအထက်ထက်ဖြတ်နိုင်ပါတော့မလားမဖြတ်နိုင်တော့ဘူးဆိုရင်ဦးဇင်းတို့ဘဝကြီးကဆုံးပါမလားဒုက္ခခတ်သိမ်းငြိမ်းပါမလားအဲကြောင့်မြတ်စွာဘုရားပေါ်လာပြီးတော့ဒီဒုက္ခတွေငြိမ်းအောင်မြတ်စွာဘုရားနီးလားနေမပေးဘူးလားပေးတယ်သူကိုယ်တိုင်လည်းမကြင့်ခဲ့ဘူးလားအဲလောင်စာတိမ့်နဲ့မိငိမ့်ရအမှန်တရားလားနိဗ္ဗာန်လားနိဗ္ဗာန်ကိုဟုတ်ပြီတော့မဲ့ရည်နဲ့ငိမ့်မှတိမ့်မယ်ဟုတ်ပြီနော်ဒီလောက်လောင်နေတဲ့မိကိုမဲ့ရည်နဲ့ဒါမငိမ့်နိုင်ဘူးဆိုရင်ဒီမိငိမ့်ပါမလားမငိမ့်ဘူးဆိုရင်လောင်စာနဲ့မိအထက်ထက်နော်ကုန်နိုင်ပါတော့မလားမကုန်နိုင်တော့ဘူးဆိုတော့ဦးဇင်းတို့ဒါဦးဇင်းပစ္စုပန်စပ်ပုံလေးကြည့်အောင်ဟုတ်ပြီနော်မိစပ်ပုံလေးဟုတ်ပြီနော်အခုခန္ဓာလက်ရှိခန္ဓာ၅ပါးမရှိဘူးလားအာဒီအဲမဂုတ်ဆေပြိဆက်ဆိုရတဲ့ဗိဓမာခန္ဓာ၅ပါးကဘာလဲဖောက်ပြန်ခံစားမတ်တာပြုပြင်သိဝင်ဉာဏ်ငါးယင်ခန္ဓာမှာဖတ်ဆိုလိုက်ပါအောင်ဖတ်ဆိုဒီခန္ဓာ၅ပါးအခုလက်ရှိမရှိဘူးလားမိတို့တဏ္ဍာမှာလည်းမရှိဘူးလားအဲ့ဒီအဘိဓမ္မာခန္ဓာနဲ့ဒီမှာပြထားတဲ့ခန္ဓာနဲ့ကတခြားစီလားအတူတူပဲလားဟောဝိညာဉ်မှာဆိုရင်ပိုတိဝိညာဉ်ခုမြင်စိတ်ကလေးတွေမရှိဘူးလားဟောနာမ်ယုတ်မှာလည်းနာမ်နဲ့ယုတ်နာမ်ကတပါအာယုတ်ကတပါနာမ်က၄ပါးခန္ဓာ၅ပါးပဲဟုတ်ပြီနော်တလာယတနာဆိုရယ်စအာယတနာဦးဇင်းတို့မှာမျက်စိနားနာလျာကိုယ်စိတ်မရှိဘူးလားရှိတယ်ခန္ဓာ၅ပါးပဲဟုတ်ပြီနော်ဖတ္တဆိုတဲ့အဲဒါသင်္ခါရခန္ဓာလည်းမရှိဘူးလားရှိတယ်ခန္ဓာ၅ပါးထဲမှာပြုပြင်တတ်တဲ့တဘောလေးစေတနာလေးတွေဒါဖတ်တာပဲဟုတ်ပြီနော်အဝေဒနာဆိုတော့ဝေဒနာ၃မျိုးမရှိဘူးလားအာဒုက္ခဒုက္ခဥပေက္ခအော်အခုကြည်နေတဲ့အခုနားထောင်နေတဲ့ဆိုရင်ဘာဝေဒနာနဲ့တက်ရှိနေလဲဥပေက္ခနဲ့တက်ရှိဟုတ်ပြီနော်ဆင်းရဲတာလည်းမဟုတ်ဘူးချမ်းသာလည်းမဟုတ်ဘူးဟောခြေတော့မအောင်နွားတာပဲဆိုရင်ဘာဝေဒနာနဲ့တက်ရှိနေလဲဒုက္ခဝေဒနာနဲ့တက်ရှိနေတယ်ဟုတ်ပြီနော်အာမနေ့ကဆံပြားလေးစားရတာကောင်းလိုက်တာဆိုရင်ဘာဝိနာနဲ့တက်ရှင်နေလဲဒုက္ခဝိနာရှုခေါ်ရှုမိရလားရှုမိလားမရှုမိဘူးဆိုရင်တော့ဘာဖြစ်သွားမလဲဝိနာပစ္စယတဏ္ဍာတဏ္ဍာပစ္စယឧបဒါနာឧបဒါနာပစ္စယကမ္မောဘဝပစ္စယဘာသာတိလဲဘာပဲလဲလောဘနဲ့တိပြိတာဇာတိဟုတ်ပြီနော်ခေါင်းတော်ဟာမနက်ကအဲဆံပြားစားရင်လည်းပဲရောက်သွားတယ်မရှုမိရင်ပြိတာရမယ်ဟုတ်ပြီနော်ဒီတဏ္ဍာကမသေးသေးလို့ခဏစုထားတာမင်းတော့ငါမလွတ်သေးဘူးမင်းတို့တော့ထားတာအောင်မယ်ဟုတ်ပြီနော်အရှင်ထားတာအောင်မယ်မင်းသေးမှတခံလုတ်ပေးလိုက်မယ်ပြိတာဇာလာဟုတ်ပြီနော်ဟောနေ့လေကြပြန်တော့လေဘာဘာလေးစားရလဲဗန်ပေါက်နော်ကြက်စီဒါထောပါထမင်းလေးဟုတ်ပြီနော်အစားလို့ကောင်းတယ်ဆိုတော့ဘာဝေဒနာလဲအဲဒုက္ခဝေဒနာနဲ့တက်ရှိနေတယ်ဟာအဲ့ဒါကိုရှုောရှုမိရလားဟုတ်လို့လားရိုးရိုးပြောပါဟမ်အဲ့ဒါဆိုတော့ရှုဖြစ်ဖြစ်မမြင်ခြင်းနေအာကိုဒါလေးအစားလို့ကောင်းတယ်ကောင်းတယ်ဆိုတဲ့စိတ်ကလေးကိုသိပြီဟုတ်ပြီနော်ပြောင်းသွားတာလေးတွေကိုကိုကသိပြီနောက်ကနေဒီချိန်မှာစိတ်ရဲ့ဖြစ်စဉ်တွေကိုကိုကခွဲနေဖို့လိုရယ်အဲ့ဒါမှနှလုံးသွင်းမှန်မှာ
มาพี่น้องงาซากาวเนี่ยส่วนเนาะดุจที่นั่งงานเนี่ยด้วยพี่วินาศนั่งงานเนี่ยด้วยรอบพี่มาพี่น้องวินาศพิเศษฮะตนาลามิเอ้อซอมีดิทําไม่รู้หูล่ะเอ้อล่องซาเดโกเนาะล่องมีดิทัดแท้ไล่ตาทัดแท้ไล่တော့ตนาดิโลจินยาจิมุเนี่ยมาพี่น้องซื้อๆลั่นไล่ตาดิโลမျိုးนอกตะปอกส่วนเนาะงาถัดมายามิถัดจ้วยเมย์ဆိုတော့บาเลอุปาทานตนาจีวาล่ะเว้ยโอเคเนาะเอ้อซอตนาจีပြီးတော့ဟဲ့มาเสียชื่ออะไรมามาอูล่ะมาเมนอกก็ถ้าซ้าจินนี่แหละสิทธิ์นี้ดิชินๆไม่ပြောจ๋าอูล่ะပြောด่าดิบาแลวะสีกันเอาพี่เนาะเตียวเนี่ยเตียวเอาพี่เนาะสิทธิ์เนี่ยกู้ด่าดิมโนกันงาเตียวถั่วเนาะถ้าออเดอร์ถ้ามาเมย์สอสิทธิ์แท้มาไม่ပြောอูล่ะเอ้อบากันแลมโนกันกันตรงบ่ไม่เหมี่ยวอูล่ะกันตรงบ่เหมี่ยวพี่ด่าเนี่ยตะเกเรลุเนี่ยมาเตียนบ่ายอมแลปิฏาสันลันเปลี่ยนยอมมาเว้ยเอาพี่เนาะအဲ့ဒါကြောင့်မို့ဝေနာ၃ပါးကိုလည်းမလိုရမလဲဖြည့်ပြည့်ရှုရမယ်မဲ့ရည်နဲ့လောင်းမရမယ်ဖြစ်ချင်းဟုတ်ပြီနော်တောက်လာတဲ့မီးကိုမဲ့ရည်နဲ့တော့မလောင်းနိုင်ဘူးဆိုရင်ဒီမီးကဆက်လက်ပြီးတော့လောင်မလားမလောင်မလားဘယ်ထိလောင်မလဲအပယ်ခန္ဓာအထိကိုလောင်ချလိုက်ပါသဘောပါလားအဲ့ဒါဆိုဒီလောင်စာနဲ့လောင်မီးငိမ့်ကျင်တယ်ဆိုရင်မီးတို့မဲ့ရည်နဲ့များများဆေးပေးရမယ်သဘောပါနော်အဲ့တော့စီးပြရမယ်ဆိုတော့မိတို့လောင်စာတင်း၍မင်းချင်းအောင်လို့ရမှာလားမလို့ရအောင်လားလို့ရမယ်ဒီနီလန်းကမြတ်စွာဘုရားပေါ်လာလို့ဟုတ်ပြီနော်ဒါမဲ့ရည်စင်နဲ့စေးတဲ့နီမြက်ခင်၈ပါးနီမြတ်စွာဘုရားမပေးဘူးလားဟာပေးတဲ့အတွက်တော့မိတို့မဲ့ရည်စင်နဲ့စေးရမှာလားမစေးရအောင်လားစေးရမယ်စေးရမယ်ဆိုတော့ကုစင်းတို့ပထမဦးဆုံးရောက်ရမယ်အဲ့တော့ပထမတစ်ဆင့်ဒီသောတာပန်တရာကအနာဂံယဟန္တာမှာဘယ်ဆင့်ကိုအရင်ရောက်အောင်လဲသောတာပန်ဟုတ်ပြီနော်သောတာပန်ဆင့်ကိုရောက်အောင်မယ်ဆိုတော့သောတာပန်ဒီဘာကိုပယ်တာလဲဒိဋ္ဌိနဲ့ဝိသိကိစ္စတိလပဒပရမတ္တဟုတ်ပြီနော်၃မျိုးတိလပဒပရမတ္တဒီဒိဋ္ဌိပါပဲဟုတ်ပြီနော်သူ့အယူကိုကောက်လိုက်တဲ့ခါကျတော့ဒါမကောင်းတဲ့ဒီယူမျိုးပေါ့နော်အဲခွေးလို့ကျင့်သွားလို့ကျင့်အဲပြီးတော့အတ္တကိလမထာအကျင့်နေဟိုကျင့်နေဆိုတာတခြားလားအကျင့်မားလားလားအကျင့်မားတော့အယူမမားဘူးလားတတိယကိုကောက်တော့ပါလေဒိဋ္ဌိပဲဟုတ်ပြီနော်ဒိဋ္ဌိယူမားလို့ခွေးလို့ကျင့်နွားလို့ကျင့်နေဒါကျင့်တာအဲ့ဒါဆိုတော့ဒါဒီတတိယကိုကောက်တော့ဒိဋ္ဌိမရဘူးလားကြံတဲ့ဒိဋ္ဌိနဲ့ဝိသိကိစ္စပေါက်လိုက်တော့ဒါချုံလိုက်မယ်ဆိုရင်ဒိဋ္ဌိနဲ့ဝိသိကိစ္စနှမျိုးပဲရတယ်ဒီနှမျိုးကိုဦးစင်းတော့ကိုပယ်နိုင်ရင်မဲ့ရင်နဲ့တာဒီဒိဋ္ဌိကိလေသာကိုစေကြောနိုင်လို့ရှိရင်သောတာပန်ရမရ။အတ္တတာပန်ရမယ်ဆိုရင်ဥစဉ်တို့ဒါဥစဉ်တို့အောင်ပွဲရတယ်။ဟုတ်ပြီနော်အပေလေးပါးသွားစရာရှိသေးလား။မရှိတော့ဘူးသောတာပန်ပုဂ္ဂိုလ်ဒီဒုတိယဘဝအပေလေးပါးကိုဘယ်တော့မှသွားစရာကြောင်းမရှိတော့ဘူး။အဲ့တော့ဒီဘဝမှာလည်းအချမ်းသာဆုံးပုဂ္ဂိုလ်တွေမှဝင်တယ်နော်။ဟုတ်ပြီနော်ဒီဘဝကဘလောက်ပဲဘီလီယံနာအီလွန်မတ်လို့ဘီလီယံနာချမ်းသာခြင်းချမ်းသာသူတို့စိတ်မချမ်းသာဘူး။ဟုတ်ပြီနော်ချမ်းသာလေစိတ်ဆင်းရဲလေပဲ။အဲ့လိုချမ်းသာလေးဒါတွေ control လုပ်ဖို့အတွက်သူ့မှာစိုးရိမ်မှုတွေဟုတ်ပြီနော်ကြောက်ကြမှုတွေမရှိဘူးလားရှိတာပဲရံမျိုး၅ပါးကလည်းအမြဲတမ်းတကြီကြီးနဲ့မစောင့်နေဘူးလားစောင့်နေတာပဲဘယ်တော့မှငြိမ်းချမ်းမှုအဲ့သောတာပန်ကြတော့သူချမ်းသာခြင်းတွေချမ်းသာဆင်းရဲခြင်းဆင်းရဲကြိုက်တလောက်ဆင်းရဲသူတန်တန်မှာကပ္ပအချမ်းသာဆုံးပုဂ္ဂိုလ်ဒီသောတာပန်ပဲဒါကြောင့်မြတ်စွာဘုရားကသောတာပန်ကိုချီးကျူးထားတာဆိုရင်သောတာပန်ချမ်းသာတယ်တဲ့နော်ကဘာမှာအချမ်းသာဆုံးဟိုမြတ်စွာဘုရားလက်ထက်ကဆိုစัจ java ရေးမင်းပေါ့နော်သူတဲ့ချမ်းသာတော့မရှိဘူးပေါ့နော်အဲ့ဒီချမ်းသာဆုံးပုဂ္ဂိုလ်ရဲ့16စိတ်ဒစိတ်နော်တောတပန်ချမ်းသာဟိုတဲ့မမိဘူးတဲ့ဟုတ်ပြီနော်တောတပန်ရဲ့16စိတ်ဒစိတ်ကိုဒီကြံတဲ့ချမ်းသာတွေကမမိဘူးဟုတ်ပြီနော်တောတပန်အမတန်မှချမ်းသာတယ်ချမ်းသာတာပေါ့သူကဒုတိယဘဝအပယ်လွတ်ပြီဟုတ်ပြီနော်ပုထုဇဉ်ဆိုတာကစိတ်ချရလားစိတ်ချဘူးတခြားရှိနေလို့လားဒိဋ္ဌိရှိနေလို့လားဒိဋ္ဌိရှိနေလို့တောတာပန်ဒိဋ္ဌိရှိနေလားမရှိတော့ဘူးတထေးကြီးလည်းစိတ်မချရအောင်ဒီနေ့တထေးမနှက်ဖြံခွေးဖြစ်တဲ့ဇာလာနေလည်းအများကြီးဟုတ်ပြီနော်ဒီနေ့ယဟန်မနှက်ဖြံတန်ဖြစ်တဲ့ဇာလာနေလည်းရှိတယ်ဟုတ်ပြီနော်ဒီနေ့တီလာဝန်ဆောင်ကြီးဟောမနှက်ဖြံငကားကြီးလည်းမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ဒီနေ့တမထဝန်ဆောင်ကြီးမနှက်ဖြံဝဲမလေးလည်းမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်အဆုတေမဏီညလို့တင်ရင်မနှက်ဖြံအဘွားချာဝါလာပဲဟုတ်ပြီနော်ဒီဇာလန်းနေလဲအများကြီးပဲသူ့ရဲ့လက်တယ်ဒီဘာကြောင့်ပါလဲ
ดดี้โอ้ตัวรู้มาพิโอเคบุเอาไปเนาะเดดี้ชินี่ได้ด้วยเดดี้ก็สวยฉาบอ่ะไอ้จ้อฮะเดดี้อ่ะถ้าเราเจ้าเสียกองล่ะฮะถ้าซ้ําซิพุไม่รู้ล่ะอ่ะรู้ล่ะพอเดดี้ก็ดินิยตะไม่สาเดดี้မျိုးဆိုရင်นิยตะเนาะแง้มแหมเนี่ยสวยแหมได้อยู่ပြောล่ะตัวอ่ะ3မျိုးแล้วရှိတယ်อะเหตุกะเดดี้เนาะกริอกริยาเดดี้อ่ะပြီးတော့နောက်တစ်ခုอ่ะတစ်ခုမေ့နေ3မျိုးရှိတယ်အဲ့ဒါဒီเออนัตถินัตถิกะเดฐิဟုတ်ပြီเนาะဘာမှမရှိဘူးလို့ယူလိုက်တာအတိတ်ကိုလည်းအဟိတုကတိကုအကြောင်းကိုပယ်တဲ့ဝါဒเนาะအကျိုးကိုပယ်တဲ့ဝါဒဟုတ်တော့ဘာမှအကြောင်းလည်းမရှိဘူးအကျိုးလည်းမရှိဘူးယူဆတဲ့ဝါဒဒီအဲ့ဒါเนาะဒီအကရိယဝါဒပေါ့เนาะအဲ့ဒီ3မျိုးညိယတမိစ္ဆာဒိဋ္ဌိအဲ့ဒါများရောက်သွားလို့ရှိရင်တဲ့ပင်စန္နန္ဒိယကံနဲ့တောင်ကြောက်စရာကောင်းတယ်ဟုတ်ပြီเนาะပင်စန္နန္ဒိယကံဆိုတာသိလားမိဘနှစ်ပါးเนาะဒါယဟန္တာဟိုတတ်တာဖရာကိုတွေးစင်းတရားလို့တာတန်ခါတင်ကွဲတဲ့ကံဒီဘဝမှာချက်ချင်းလို့ဒီဘဝဘယ်တော့မှမညာဘူးညာမရတော့ဘူးဒုတိယဘဝအဝေစီတာလိုက်သူကဒါလိုက်ပဲဟုတ်ပြီနော်အေးခုနောင်ကမြေတမိစ္ဆာတိတိရှိတဲ့၃ခုရှိတဲ့ကံကခုနောင်ကပင်စန္ဒန်ဒီယကံနဲ့ပို့ချောက်เสียကောင်းတယ်ဟုတ်ပြီနော်အဲ့ဒါကဒီကဘာကြီးပြောင်းသွားအောင်ခုနောင်ကပင်စန္ဒန်ဒီယကံလွတ်ထွက်သွားတယ်အဘိနောဒီကဘာကြီးပြတ်သွားတာနဲ့ငရေကလွတ်ထွက်သွားတယ်ဒါပေမဲ့နိယတမိစ္ဆာဒိဋ္ဌိကံဒီနောက်ကဘာပြောင်းခါအဲ့မတမ်းမကြောက်စရာမကောင်းဘူးလားအကျံနဲ့တက်ကာယဒိဋ္ဌိတတရဒိဋ္ဌိလည်းကြောက်စရာကောင်းတာဟုတ်ပြီနော်ဒါပေမဲ့နိယတမိစ္ဆာဒိဋ္ဌိတော့တော့ကြောက်စရာမကောင်းဘူးအပေကိုသူကကြရတာပဲဘာကြောင့်ကြရလဲဒိဋ္ဌိရှိလို့ဒိဋ္ဌိကဟာအကုသိုလ်တွေကြောင့်ကြတာမဟုတ်ဘူးလားလို့ပြောလို့မရဘူးလားအကုသိုလ်တွေကြောင့်ကြတာပဲကံကြောင့်ကိုယ်အခုလိုကမ္မတတိကြောင့်เนาะအပေဇာတိမရဘူးလားရပါ့မယ်သူ့ကိုခေါင်းဆောင်နေတာဘူးလေတဏအဲ့တဏမှာဒိဋ္ဌိရောတွဲမပါဘူးလားဟောမှာဥပါဒါမှာဒိဋ္ဌိဒိဋ္ဌုပါဒဒိဋ္ဌိအုပ်ချုပ်တဲ့ကံนี่เนาะဒါဥပါဒါမှာမရှိဘူးလားရှိတဲ့အတွက်ကံကိုကြောက်အောင်မလားသူ့ရဲ့ဆရာကိုကြောက်အောင်မလားလက်ရင်ဆရာကြီးတရားလားဒိဋ္ဌိလားတဏဒိဋ္ဌိပဲတဏ္ဏနဲ့ဒိဋ္ဌိကနပင်လိန်ကျိုးပဲဟုတ်ပြီနော်အဲ့ဒါဆိုတဏ္ဏနဲ့ဒိဋ္ဌိကသူကမန်နေဂျာနဲ့သူအကုသိုလ်ကံတွေကအလုတ္တမားတွေနဲ့သူတွေဟုတ်တယ်ဟုတ်တယ်နော်ဒီအကုသိုလ်ဖြစ်တဲ့ဒိဋ္ဌိရှိနေလို့တာကံတွေမြောက်ဖြစ်တာဟုတ်ပြီနော်လက်ရင်ဖြစ်တဲ့ပယ်တွားစေတာတဲ့ကံကိုပြုလုပ်မဲ့ဒိဋ္ဌိကိုတာဖြုတ်လိုက်မယ်ဆိုရင်အပယ်ကြမဲ့ကံတွေလူလုပ်ပါတော့မလားတို့တော့တိလလုံသွားတယ်ဆိုတာလေမဂ္ဂင်၈ပါးပြည့်တယ်ဆိုတာအဲ့ဒါသောတာပန်မှာမဂ္ဂင်၈ပါးပြည့်သွားတယ်ဆိုတာတိလ၃ပါးကခိုင်မြဲသွားတဲ့တိလဖြစ်သွားတယ်သူဘာနဲ့မှဖြစ်ဖြစ်ဖြစ်လို့မရတဲ့တိလဖြစ်သွားတဲ့အတွက်အဓိတိလဖြစ်သွားတာဟုတ်ပြီနော်အဓိတိလဖြစ်သွားတဲ့အတွက်မဂ္ဂင်၈ပါးမပြည့်ပါဘူးလားအဲ့ဒါကိုသောတာပန်ပုဂ္ဂိုလ်လို့ခေါ်တာအဲ့ဒါဆိုတော့သူ့မှာဒီမှာဒိဋ္ဌိဥပါဒါမရှိတဲ့အတွက်သူပြုလုပ်တဲ့သူ့မှာလောဘဒေါသမောဟတွေတော့ရှိတယ်ရှိတာပဲနော်သောတာပန်တို့တော့လေအပယ်ချတဲ့ကံတွေသူမလုပ်တော့ဘူးတော့ပါလားအဲ့ဒါကြောင့်မို့ဒိဋ္ဌိကိုဖြုတ်ပါဆိုတာဒီမှာထောက်ပြီးတော့ပြောတာသူလက်ရင်မို့လို့ဟုတ်ပြီနော်သူဒီမန်နေဂျာမို့လို့သူဒီဒါအပေကြအောင်ညွန်နှက်တဲ့လူမို့လို့ဥပမာဆိုပါစို့ဒါဦးစင်းအမြင်သားဥပမာပြပါတယ်ရှင်ကိုတတ်လိုက်တယ်ဟုတ်ပြီနော်ဘာလို့တတ်တာလဲငါကြိုက်လို့ပေါ့ဟုတ်ပြီနော်ဇစ်နဲ့ကြိုက်လိုက်တဲ့အတွက်ဒေါ်လာခံနိုင်နေလားဘာလို့လိုက်လဲဖတ်ဆွန်ရိုက်တလိုက်တယ်။ဘာလို့ရိုက်တလဲ။ငါကြိုက်လို့ဆိုတော့ကိုရဲ့ခန္ဓာကိုယ်ကြီးနဲ့ငါနဲ့ဟုတ်ပြီနော်ရုပ်နဲ့တပ်ပေါင်းလိုက်တဲ့အတွက်ဒိဋ္ဌိနဲ့ပေါင်းလိုက်တဲ့အတွက်ဒီချင်းလေးကိုတပ်ဖြစ်လိုက်တယ်။တကယ်လို့သောတာပန်ဆိုရင်ရိုက်ပါမလား။သောတာပန်မက်တောင်ထိုက်ရတယ်။ဟုတ်ပြီနော်သူပျော်တောင်ပျော်သေးတယ်။ဟောငါ့ကိုမက်ပေးလာတာ။ဖတ်တာကြောင့်ဝေဒနာဖြစ်တယ်။ဖတ်တာချုပ်ရင်ဝိညာဉ်ချုပ်မှာပဲလို့တော့ချက်ဖတ်ဆိုတူကတွေးလိုက်ပြောဖတ်ဆိုရင်သူကဖြစ်ဖြစ်မြင်သွားပုထုဇဉ်ကဘာလုပ်လိုက်လဲသူလည်းဖြစ်ဖြစ်ပဲရိုက်တက်လိုက်တယ်ဖြစ်ပြီးတော့ပြဲဘယ်လိုတခါရိုက်တက်လိုက်ပလားဟိုသောတာပန်ကတော့စိတ်ထဲကနေနှလုံးတွင်းမှန်သွားတယ်အော်ငါဟိုရှုစရာမရှိမှဆိုလို့ရှုခွက်ကလေးပေးလာတာဆိုတော့နှလုံးတွင်းတဲ့သွားတာကြည့်လိုက်တော့ဖတ်ဆိုရင်ကြည့်လိုက်တော့ဟောမဲ့တေတောင်သူ့မှာကြာလာတယ်ဟုတ်ပြီနော်
ย่าพี่ดูไอ้ไอ้ละกว่าว่าละดูอากูดูดีดีเช้าเช้าทิ้งย่าละหมูตุ้งยังอ่ะโอ้ดูผิดว่าละแต่เจ้าหมูตัวเดิมนี่ผิดจอตัวไว้ผิดจอไม่ใช่หรอกตัวบ้านอ๋อแต่เจ้าหมูเด็กที่ดีเป็นจ่าเลยส่วนตัวพ่อพี่ละไอ้แต่เจ้าหมูเป็นลูกชิ้นเลยส่วนบ่าวตายมาเลยเด็กที่กูตายมาดีนี่ดาวเสียงอ่ะแต่ตราเนี่ยอุ๊บสีดาละโว้มันเปลี่ยวๆเอาเปลี่ยวยังมันก็เลยดามูสวยพี่มันเต็มละตัดตาดีเบลบอชีเลยใครเนี่ยเมียเดสุดเดบอชีเดตุ้ยเส้นเดบอดาดีเบลชีเลยตาตาตาพี่เมียเราเนาะมันก็มูสวยพี่ยังฮอปปี้บีฮะฮะบลูมามีเลยเมย์บีโดนาบีโดมามีอยู่ละนั่นดีตัดตาดีที่เส้นเดบอดาเบลชีเลยกางกางโจโยเน่เอาไปเนาะแต่ตราดีที่เนี่ยสิรู้เนี่ยเส้นในตะบอราดิกลางๆโจดูยงไม่เจอไม่ยงจีอูล่ะยงจีเด้โดดอเลยเนาะบงบัวโกตาหายาเลยเอาไปเนาะบงบัวโกไม่ตายาอูล่ะนิพพานโกฉะชินไปเหมือนสื่อยดูโลจินล่ะไม่โลจินบุบาธรรมแหละตัตตระธรรมอ๋อดีแท้มานิพพานโกฉะชินไปเหมือนสื่อยอยู่มาล่ะไม่อยู่ล่ะอยู่ๆเปียวหอบพี่เนาะอยู่เปียวใจจริงอ่ะไอ้มาตายไปยาวมาเนี่ยบาเนี่ยชุบเนี่ยหอบพี่เนาะอยู่ๆเปียวบาธรรมะนี่แหละตัตตระธรรมะนี่หอบพี่เนาะเออสมมีรู้ตันดามาตัตตระฤทธิ์ရှိมั้ยရှိရှိတယ်ตัตตระฤทธิ์ရဲ့အစိတ်နေတဘောတာဥပ္စေရာဤတိကြတော့ဘယ်လိုရှိလဲကံကံအကျိုးသူယုံကြည်တာပဲဟုတ်ပြီเนาะအတုရဲ့စိတ်တန်တာမှာချက်ချင်းဘဝကြီးကိုရွတ်မုန်းတယ်ဟုတ်ပြီเนาะဘဝကြီးကိုယူမုန်းနဲ့အဲ့ပြီးတော့နိဗ္ဗာန်ကိုလို့မယ်ဆိုရင်ချက်ချင်းမြတ်စွာဘုရားအဆုံးမနဲ့ဒီလိုအဆုံးမနဲ့တွေ့ရင်ချက်ချင်းအထုတ်တယ်သူကအထုတ်ပြီးတော့တခါလဲအပြတ်ဖယ်လုပ်ပလိုက်သူကတော့နိဗ္ဗာန်အရောက်မြန်တယ်ဒါပေမဲ့အပြစ်ကြီးတယ်ဟုတ်ပြီနော်ဒီလိုတရားမျိုးနဲ့မတွေ့ဘူးဆိုရင်သူကအပယ်ကိုမြန်မြန်ကြတယ်ဟိုတန္တရာဓမ္မကတော့အပြစ်သေးတယ်တန္တရာမှာနော်ရှေးပြီးတော့ဘုံစင်စံနဲ့ဘုဒ္ဓခါလို့လို့အနာတပိန်တို့လို့ပေါ့နော်အဲဆိုတော့တန်တရာကြီးပါမြဲတမ်းအပေလေးပါလဲကြာကျင်ကြမှာပဲဟုတ်ပြီနော်ဟောဒီတုက္ကဋိမှာလဲအကြာကြီးနေခြင်းနေမှာပဲအဲဆိုတော့အိုနာသေးသေးနဲ့လောင်စာနဲ့လောင်မီးနဲ့ပဲမနေနေဘူးလားတန်တရာကြီးပါမတမ်းမှဆင်းရဲပင်ပန်းခြင်းမရောက်ဘူးလားရောက်တဲ့အတွက်သတ္တရာကိုအုပ်စေတာကိုကောင်းပါမလားအဲ့ဒါကိုမကောင်းပါဘူးဆိုရင်ဒါကိုတခြားလာဖြုတ်ရမှာလားအမိတန်တာမှာရှိတဲ့အတွက်အလေလန်းနဲ့ဖြုတ်ရမယ်အဲဆိုတော့ဖြုတ်မယ်ဆိုတော့တခြားသိရမှာလားပရိစ္ဆသမုပ္ပါသိရမှာလားပရိစ္ဆာဓမ္မဝတိရမယ်ဆိုတော့အခုခန္ဓာ၅ပါးအခုမရှိဘူးလားရှိပါဘူးရှိတော့ခုနကဒါဝေဒနာလေးဒုက္ခဝေဒနာလေးစလို့ကောင်းတယ်ဓမ္မဟင်းလေးဆိုတော့တခြားလားဒုက္ခဝေဒနာလားဝေဒနာပစ္စယတဏ္ဍာဒါထပ်လို့ခြင်းတယ်ဆိုတော့တခြားလားတဏ္ဍာလားဟောတဏ္ဍာလို့တဏ္ဍာလေးဖြစ်နေချိန်မှာခုနကဒုက္ခရှိသေးလားရှိပါဘူးအာပရိစ္ဆာဓမ္မပါနော်ကိုယ်တဏ္ဍာမှာပေါ်တဲ့ပရိစ္ဆာဓမ္မပါလေးမရှိဘူးလို့တိလိုက်လို့ရှိရင်ပဋိဒိဋ္ဌိတည်လေတတရာဒိဋ္ဌိတည်တယ်ခိုင်နေမြဲတယ်လို့ယူလို့မရတော့ဘူးဟောအခုကเนาะလိုချင်တာလေးနဲ့ပဲတက်ရှင်နေတယ်ခုနောင်ကเนาะဒါဒုက္ခနဲ့ပဲတက်ရှင်နေတယ်ဟုတ်ပြီเนาะဒုက္ခဝေဒနာလေးနဲ့တက်ရှင်နေတယ်နောက်ထပ်ပြီးတော့ဒါလေးကငါနှစ်သက်တယ်ဆိုတော့နှစ်သက်တဲ့ဝေဒနာလေးနဲ့အခုတက်မရှင်နေဘူးလားရှင်နေတဲ့အတွက်ခုနောင်ကဒုက္ခဝေဒနာလေးရှိသေးလားရှိပါဘူးမရှိတော့ဘူးလို့တိတာဒီပဋိဒိဋ္ဌိပြုတ်လေတတရာဒိဋ္ဌိပြုတ်တယ်ခိုင်နေမြဲတယ်လို့ပြောလို့ရသေးလားမရတော့ဘူးဟောကောင်းလို့လိုချင်တယ်မလာဘူးလားအကြောင်းကျိုးနော်ဆက်ခဲ့တယ်နော်ဝေနာလေးကမကောင်းဘူးလားကောင်းတော့မလိုချင်ဘူးလားလိုချင်တခြားလားတဏှာလားအဲ့ဆိုပြတ်ထွက်သွားတာလားတဏှာကိုဖြစ်ခွင့်ပေးလိုက်တယ်ဟုတ်ပြီနော်ဝေဒနာချုပ်တဏှာကိုဖြစ်ခွင့်ပေးတဲ့အတွက်ပြတ်တယ်တောက်တယ်လို့ယူတာလားအစားစားထိုးတယ်လို့ယူရမယ်ဟုတ်ပြီနော်ဒါအစားထိုးတာတည်တဲ့အတွက်နော်အဖြစ်သေးကိုတည်တဲ့အတွက်ဗာဒိဋ္ဌိတည်လဲအုပ်စေတာဒိဋ္ဌိတည်ဘာပဲဖြစ်ဖြစ်ဟောစားလို့ကောင်းတယ်ဆိုတော့အာထပ်ထည့်ပါဦးစိတ်ထဲမှာဟုတ်ပြီနော်ထပ်တော့ထည့်ခြင်းနဲ့အာမလောက်မှလည်းစိုးရိမ်နေဆိုတော့ထပ်ထည့်ခြင်းနဲ့ဆိုတော့တခြားလားတဏှာကြီးွားတာလားတဏှာကြီးွားတခြားလားဥပါဒါလားအဲ့ဒီအချိန်မှာခုနကတဏှာအသေးရှိသေးလားမရှိတော့ဘူးလို့တည်လိုက်လို့ရှင်ဗာဒိဋ္ဌိတည်လဲတတရာဒိဋ္ဌိတည်တယ်အစာထိုးတာတိမအုပ်စေတာဒိဋ္ဌိတည်တယ်အ
เอ้ยสออาพิมีเงินบาริทีเปียวเลยอุศิราริทีเปียวเลยไอ้เปียสีวารามีเงินบาริทีเตเลยตัตราริทีเตเลยอาพิเปียมีนาดีบาริทีเนี่ยบาริทีเตเลยตัตราเนี่ยอุศิราริทีเตเลยถ้าข้าน้าเลี้ยมูเนี่ยตีเนี่ยตีละเขาไปเนาะพ่อเนี่ยกูพิเปียดีมีมิลาลูกแต่มูสเราไปรู้ส่วนเราไม่ได้เลยดูดไปเลยมีพิเปียดีมีมิลาสว่าเด็ดที่เปียวบิลาลูกไม่ได้เพราะว่าพี่เปียคลีโอจะเช็คกองกองมีไล่ไปเฮ้ส่วนได้ที่แล้วปัวเนี่ยมันเปลี่ยวหูละไอ้ที่ขาดจะมามูสเซอร์พี่ใหญ่สิกชายาเลยลูกเปล่าตัวไปละไอ้ตัวดีสุราตัวดำปานเราเนี่ยแต่ปัวนั้นปัวไปสิกชาพอตัดที่อาปัวจะเราเปลี่ยนเลยอุ้มไอ้ส่วนเนาะมันชงละชงในนาเวถ้าจะมาไอ้ที่พี่เปียมีไล่ไปส่วนตะกายก็ตะตราอุปสีราเปลี่ยวตัวถ้าเด็กที่เปลี่ยวแต่เนี่ยวิสิกิสาบเปลี่ยวแต่เนาะยูมาแต่เนี่ยแบบขาดเปลี่ยวตัวไปบ้างส่วนจ้องสุราก็ปกติตัวเล็มชิวเดชะพิมาก็พันสินอะไรมั่วจ้องจ้องพี่ลาเรขานาส่วนทำเดชะอุลาเดชะเรตัวจ้องเลยเชนฮาเรตัววิสิกิสาออโต้เปลี่ยวแต่เด็กที่เนี่ยวิสิกิสาเปลี่ยวปีรอพี่เปี้ยเมียมาเนาะเอราส่วนมหาตัวดับเนี่ยกัดตัวเลยเอราส่วนเนาะสิชาเรก็อาเลยเอาไปเนาะเปย์วูพวกเสียจ้องมิชิโรอะไรง่ายไปแต่ตีเท่าท่ากันมูสเซอร์พี่ใหญ่ตู้ดับหัวเนี่ยเปล่าหรอมูแต่ตีเท่าท่าต่อตานุกราตุเอาไปเนาะอุเซนเมียนาหัวนี่แหละเป็นมาเจ้าดูเช่าเยอะเอาไปเนาะเดี๋ยวดีพี่เบียดีกองกองเมียนเนี่ยยิ่งยิ่งเมียนเนี่ยตาตาเยี่ยตมาเอาไปเนาะตัดตัวดีตัวดับบันทีบล่ะมันดีเร็วมันดีเว้เนี่ยเป็นกูลงว่าสิจ้าแต่ส่วนมิดูเลยเป๋อหลงว่าสิกขาจริงเนี่ยส่วนเนาะหลงๆสิกขาจริงเนาะมหาโรดาบันพี่อ๋องจูซาเลยปอพี่น้องพี่เป็ดติปรมามีอ๋องจูซาน้องพี่เป็ดติมูอ๋องจูซาพี่รอพี่เป็ดติซงอ๋องจูซาไล่มั้ยส่วนมหาโรดาบันไม่ตีอยู่ล่ะอะหลงอ่ะกวนหลงจุเป๋อไอ้เหล่าที่ไม่อยากรู้ส่วนตอนมาพี่เป็ดมีอ๋องจูซาบาเอาพี่น้องอะแล้วส่วนเนาะเป๋อ4บาตั้วเสียชื่อดีล่ะไม่ชื่อดุติยาบัวมาถ้าเตชะบ่าวเดกานี้ผิดๆแหละอย่าว่าနိုင်น่ะเว้ยตบบ่าเนาะเอ้อล่ะสรอกอะคูตัตตระโอ้อุศีราดิติก็ปยุบไปล่ะทุกข์รอเตยาลิปอลาเลอ๋อธรรมลิปอลาเลถ้าอาจารย์จ้องจุผิดล่ะแหละธรรมเว้ยลูกตี้ยินบาดิติปยุบแหละตัตตระอะตักกายาดิติปยุบเด้ปกุฏัตตวะไม่ရှိဘူးผิดล่ะแหละอะคูมีนเสกคลีเว้ยลูกตีไล่ได้อะคูจ้าเด้จ้าเสกคลีเว้ยลูกตีไล่ลูกရှင်บาดิติปยุบแหละเอ้อล่ะជីไล่တော့น้องญาณลิเนี่ยជីไล่တယ်ตาเสกเลยผู้มีเสกเลยตาลาผิดๆเป็ดนี่ล่ะล่ะเป็ดเตะลูกตีไล่ตาเนี่ยบาเดดีปยุบเลยตัตตระเดดีไข่เนี่ยเมยเลยลูกอยู่บ่มะล่ะอยู่โลไม่ย่าดอกอ้อนอกอะคู่อุซินไม่เปล่าไหนมุล่ะคู่โดยอกดีเลยเสร็จเลยพี่รอมานาไหนมุล่ะตะชาชิโลล่ะอสาโทโลล่ะอสาไม่โทซุนใบกันเลยเตยพี่เนาะอสาโทเลยสว่าเลยไม่เตยจาอูล่ะเตยจาเลยด้วยอสาโทด่าลูกอผิดโกตีเลยด้วยบาเดดีตีจามิอุศีราได้ที่ดีเลยถ้าจะมุผิดเปียตะเฉ็ดมีเยตัตระอุศีราอกุญญ์อปวาเนี่ยไม่ได้อยู่ล่ะเลยสว่าดุฐิปยุตได้ด้วยเปาะรออะแล้วสว่าตะชาล่ะตีเปาะได้เตียล่ะเอ้ยตีเปาะได้เตียสรอกมีโดดีใต้อามทุบเพเนรอย่าบ่มล่ะเอ้ยมิมิญานเนี่ยมีอ๋ออาทุบมาย่ามั้ยเอาพี่เนาะเอ้ยสรอกดีโลอามทุบเกมาอุซิงอ่ะตะวุฒุเลตะคู่ตู่เลทุบจิมั้ยเอาพี่เนาะဒီလောင်စာနဲ့မီးဒါဘလောက်ကီလီတာမီးဒီခန္ဓာမှာဘလောက်အထိဟုတ်ပြီနော်ဒုက္ခပေးတယ်ဟုတ်ပြီနော်ကီလီအဲတမှုတရားကြောင့်သူမှုတရားဖက်တွေ့ဒုက္ခနော်အမြဲတမ်းငြင်းနေတဲ့ဝတ္ထုလေးပေါ့နော်အမှန်တမ်းဒီဝတ္ထုလေးမပြောခင်မှာဦးဇင်းနည်းနည်းဟိုမျိုးပေါ့ဒီဝတ္ထုလေးအဆုံးကြလို့ရှိရင်เออนาแน่มะนาพัวแน่นาปะเนาะดิวัตถุเลยอ่ะไอ้ไอ้ไตผิดเลยเออสอวัตถุอโตเลยเนเนเลยดิแท้มาแท้จริงมั้ยเอาไปเนาะปริศาตมุปะแท้ถ้าอุเซยวัตถุสัตว์ล้านนี่อายีขอล่ะหมูกูดาแม้ตูเนี่ยไก่หนีได้ห่าเลยเอาไปเนาะอะไรนี่จี้ท้าได้ด้วยไอ้วัตถุดิแท้โหแท้จริงมั้ยแท้จริงพี่รออุเซยโนอเตยาเต็งน่ะปะเนาะเออสรอกไอ้วัตถุก็บาบลูผิดล่ะเลยสอเมษสวนพญาเล็ดแท้เนาะตาวทิမျိုးမှာချမ်းသာတဲ့ကုံတယ်တယောက်ရှိတယ်အဲသူကအရွယ်ရောက်တော့အိမ်တော်ကြ
ไอ้น้องจ้าละตัวดาตะช้าမျိုးကိုยาสโจမျိုးကိုกုံกู้ตั้วเลยวะเนาะตูไอ้น้องจ้าละตู้มาษณีเลยရှိတယ်เออตู้ษณีကိုตู้อเมียละตะหยอดได้ရှိတယ်ตู้อเมียมาอัดทาပြီးတော့ตูอ่ะกုံยองตั้วละป่ะไอ้ตะกากုံยองตั้วတော့โกละเซละไม่เปลี่ยนล่ะไม่เปลี่ยนล่ะတော့အခုမှာအဲ့မှာကြံထားတဲ့ဇနီးလေးမှာကိုဝင်လေးကရှိထားတဲ့အတွက်ကိုလာလဲဆဲလာပွားပေါ့နော်အတူရောက်ခမကအဲ့ချွေးမကိုတန်တရားဖြစ်တယ်ဟုတ်ပြီနော်ဒါရတဲ့ကိုမဟုတ်ဘူးဒါတခြားလူနဲ့မင်းဖောက်ပြန်တဲ့ထနေဆိုတော့အာဘလို့မှာသူ့ตาလဲပေါ်မလာတဲ့ခါကျတော့မောင်းထုတ်လိုက်တာပေါ့နော်ဒါငါตาကိုမင်းမစောင့်စည်းနိုင်ဘူးမင်းဒီဟာမင်းလဲဘာမှစောင့်ကြမလို့တော့တွားတော့ဆိုတော့ကိုရင်းမကြီးနဲ့သူကပြန်ရတာပေါ့ပြန်ရတဲ့ခါကျတော့သူကလည်းသူ့ဟိုယောက်ျားရှိတဲ့ပြန်သွားတဲ့ခီးသွားတဲ့ဒါရာဇီယိုမျိုးဘက်ကိုမှန်းပြီးတော့သွားတာပေါ့သွားတော့ကိုရင်းမကြီးဆိုတော့လမ်းမှာเนาะတာဝတိမျိုးအထွက်ပဲရှိသေးတယ်เนาะဒီဇေယျကြီးမှာပဲသူကလေးမွေးတယ်ပေါ့เนาะအဲမွေးပြီးတော့ဒီကလေးလေးကိုအာတခါတယ်အဲသူကဆေးကြောမယ်ဆိုတော့เนาะရေဒီပိုင်တက်ခတ်တာပေါ့ခတ်ရင်းနဲ့အဲဒီတာဝတိမျိုးကน่ะตะเทจี้เว้ยดิคลีเลโอ่မြင်သွားတယ်မြင်သွားပြီးဒီကလေးလေးရတယ်မတမှချစ်စရာလေးဆိုတော့တခါလဲခေါ်ပြီးတော့မွေးစားလိုက်တယ်ပေါ့ဟိုတုမေပြန်လာတော့ဒီကလေးကိုတွေ့သေးရလားမတွေ့တော့ဘူးဩရီရီမိုးချိုးပေးမယ်ဆိုတော့เนาะပင်ကြရွယ်နဲ့ရီလေးထုတ်လာပြီးတော့ဆိုတော့တုမှာတူယောက်ျားနဲ့လင်သားနဲ့လဲခွဲရပြီးနောက်အခုကလေးလေးပါပြန်မခွဲရအောင်လားအယူတစ်ပိုင်းပေါ့เนาะအယူတစ်ပိုင်းဖြစ်ပြီးတော့အာဒီကလေးမလေးကနောက်ဆုံးဒါတွားမိတွားရတွားတော့တောနဲ့ထဲရောက်တွားတာပေါ့နော်တောနဲ့ထဲရောက်တွားတော့ဖြစ်ချင်တော့အဲ့ဒါမှာတောဓမြကြီးနဲ့တွေ့တယ်။ဟောဓမြအတင်အဲဒါသူ့ကိုဓမြကျင့်တော့နောက်ဆုံးကျတော့ဒီဓမြနဲ့အကြောင်းပါရတာပေါ့နော်အကြောင်းပါရတော့တမီလေးရတယ်ဒါဥစဉ်ပါပြောချင်တာတော့ဆိုတော့တမှုတရားကြောင့်ဒုက္ခတမှုတရားရှင်ရဲ့ဒုက္ခဖက်တွေဟုတ်ပြီနော်တရားလားတမှုတရားကြောင့်လားဟာတမှုတရားကြောင့်ဒုက္ခတွေလီလီမရဘူးလားဟာပထမအိမ်တော်နဲ့လည်းဒါကွဲခဲ့ပြီအကြောင်းမျိုးမျိုးကြောင့်ဟုတ်ပြီနော်တာသမီတွေလည်းမှုဖွားခဲ့ပြီဟာဒုတိယအိမ်တော်မရခြင်းပဲနဲ့လည်းရာရပြီဟောတမီလေးမှုဖွားတဲ့အခါကျတော့ပထမအိမ်တော်နဲ့ကတားလေးမှုဖွားဟုတ်ပြီနော်တမီလေးမှုဖွားပြီးတော့နောက်ဆုံးဓမြဆိုတော့ကြမ်းတမ်းတဲ့အခါကျတော့ဟုတ်ပြီနော်အဲ့ဒီမှာသူ့ကိုဓာတ်နဲ့ခုတ်မယ်ကြမ်းတော့နော်တော့ကောင်းနေတတ်စာအဲ့ကလေးလေးကလည်းပြည့်ရဲဆိုတော့ပခက်သေးကိုပြစ်ထည့်ပြီးတော့သူကလည်းလွတ်ရာပြေးရတာပေါ့ဒါချင်းချင်းတဲ့ခါကျတော့နောက်ဆုံးပြေးလာပြီးတော့တော်တွေကတော်ဇက်ကနေပေါ့နော်တော်မှုဆိုးဆိုတော့တော်ဇက်ကနေနောက်မြို့ကိုရောက်မြို့ရောက်တော့ဒီလိုပဲအဲဒါအဲ့ဒီခါဘိက္ခုနီမှာကျောင်းမှာရောက်တော့ဒါရှင်းပြတာပေါ့နော်ပွန့်ပွန့်လင်းလင်းရှင်းပြဘိက္ခုနီမှာတနာတော့အေးမင်းကျောင်းမှာနေတင်ကားဝတ်ချင်လဲဝတ်အာမဝတ်သေးဘူးဆိုတော့နောက်ဆုံးကြတော့အေးကနေတတိယမြောက်အဲ့မှာကြောင်းမှာနေရင်းနဲ့ကပ်ပီယာလောက်ရင်းနဲ့ပေါ့နော်ဘိက္ခုနီမှာကြောင်းမှာနောက်ဒရတာနဲ့အဲဒါရည်ငန်ကြတာပေါ့ဟုတ်ပြီနော်ဒါ16နှစ်အဲ့ကအိန္ဒိယမှာ16နှစ်ဆိုရင်အိမ်တော်ပြုလို့ရတယ်အဲ့ဒီကောင်လေးက16နှစ်ရှိတယ်ဆိုတော့သူ့ကိုတောင်းရတဲ့ခါကျတော့သူလည်းဒါတတိယအိမ်တော်ပြန်ဖြစ်တာပေါ့လေဟုတ်ပြီနော်တခြားကြောင်းလားတမှုတရားကြောင်းလားတမှုတရားငင်လို့ရှိရင်ဒါဒုက္ခတွေနဲ့မကြုံရအောင်လားအဲတမှုတရားလှုပ်လိုက်ဒုက္ခရလိုက်တမှုတရားထပ်လှုပ်ရင်ဘာရအောင်မလဲဒုက္ခရအောင်မယ်ဟောခုနကဒါဆိုရင်ဒကမမှာဒုက္ခတွေအလီလီနဲ့မကြုံရအောင်လားကြုံရတယ်တာကွဲတမိကွဲတွေနဲ့လည်းကြုံရတယ်ဟောတတ္တရာအိမ်တော်နဲ့ကြာလာတယ်ဟောကြာလာတော့နေရင်းနဲ့ဟိုကတသိတာကိုတသိတာဆိုတော့နောက်သူနဲ့အရွယ်သူတဲ့အမျိုးသမီးကိုအိမ်ခေါ်လာအိမ်ခေါ်လာတော့ဟာဘလို့ဖြစ်တာတော့ဆိုတော့မရေကြီးကဒီလိုပဲငါနဲ့ဤစားဖြစ်တယ်ဆိုတော့ဟောတထေးကိုမလွန်စားနိုင်တော့ပေးစားလိုက်ရပြန်တယ်ပေါ့နော်အဲ့ဆိုတော့သူယောက်ျားမှာသူကမရေကြီးဖြစ်သွားတယ်ဒီမိန်းမကြီးကဟုတ်ပြန်သူကတော့ဒီချိန်မှာမိန်းမကြီးဖြစ်သွားပြီနော်မရေကြီးဟိုမိန်းမငယ်ကသူနဲ့တက်တူရွယ်သူကမရေငယ်ဟာဒီလိုနေကြတော့သူတို့တုံးတုံးဖလဲမရှိဘူးလားရှိတယ်ရှိကြရင်းနဲ့တနေ့မှာအဲ့ဒါမှမိမငယ်ကသူကသူ့ကိုအချင်းချင်းသူတို့နှစ်ယောက်ပဲ
အမျိုးသားကတော့ဒါအလုပ်သွားတယ်ပေါ့နော်အဲ့မှာအိမ်မှာမိမကြီးနဲ့မိမငယ်ရှိတယ်သူတင့်မြအောင်နေကြတယ်နေကြရင်းနဲ့ခေါင်းမှာတန်းနေပါလေရှာရင်းနဲ့အမရွတ်တွေ့သူ့မေကဘာဖြစ်တာတော့ဒီမှာရွတ်ရှင်မအာငယ်တုန်းကတော်တယ်မှာဒါပက်ခက်ထဲမှာအမေကပစ်လိုက်လို့ခေါင်းမှာတန်ရရွာတာဟာဘယ်လိုဖြစ်တာလဲဘယ်တော့လဲဆိုတော့ဖြစ်လိုက်တဲ့ခါကျတော့ဟိုးနော်ဒီတကယ်ကိုခုနကလူโซနဲ့သူနဲ့ပြီးခဲ့တဲ့နေရာတစ်ဖြစ်တယ်ဟောလက်စားတက်လိုက်တော့တခြားလားသူတမီလားသူတမီတာဖြစ်နေတယ်ဆိုတော့အဲ့ခါကျမှသူကရှင်းပြလိုက်တဲ့ခါကျတော့ဘယ်ချိန်ကလဲအသက်တွေပါတွေ့လိုက်တဲ့ခါကျတော့ဟာဒါငါတမီပဲဆိုပြီးတော့သူတမီကိုလည်းသူရှင်းပြလိုက်တဲ့အကြောင်းကျိုးရှင်းပြလိုက်ခါကျတော့သူတို့ကဒီဘဝမှာတားမီရဘာဖြစ်နေလဲလင်းမရေငမြေကြီးနဲ့မရေငယ်ဖြစ်လာတဲ့ခါကျတော့အဲ့မှာရှုံးမွဲချငိုတာပေါ့ဟုတ်ပြီနော်ရှုံးမွဲချငိုပြီးတော့မျက်နှာချင်းဆိုင်တစ်ခါလဲယူချိုးမရပေါ့နော်အပူလုံးကြွပြီးတော့ဒါဖြစ်မှဖြစ်ရလိမ့်ချင်းမရေကြီးမရေငယ်လာဖြစ်ကြတယ်တားမီဟုတ်ပြီနော်အဲ့ဒါခါကျတော့တခြားချောင်းလားတမူတရားချောင်းလားတမူတရားရှင့်ရယ်ဒုက္ခပင်လေဝေတို့ပါလားအာအဲ့ဒါမှာတစ်ခါလဲအဲ့ဒီချိန်မှာပဲသူ့လင်သားကရောက်လာတယ်ဟေးရှင်မတွေဘာလို့ငိုနေကြတော့ဟာခင်ဗျားတို့အိမ်မှာလည်းဘာမှမလုပ်ထားဘူးလားဆိုတော့ဒီလိုလိုပဲအကြောင်းအဆုံရှင်းပြတာပေါ့နော်အကြောင်းအဆုံရှင်းပြလိုက်တဲ့ခါကျတော့အဲမင်းတို့ခင်ဗျားတို့နှစ်ယောက်ကဒါသားမိချင်းအခုတကယ်ဆုံရတယ်ဝန်တာစရာကောင်းပါလေဘာပဲဖြစ်ဖြစ်ဖြစ်တယ်မြတ်အကောင်အကြောင်းအကောင်းကြီးတဲ့ဒါမှလိုက်တော့ကျွန်တော်မှဖြင့်မိခွဲဖခွဲအဖေလည်းမရှိဘူးအမေဆိုလည်းကျွန်တော်ဘောမှမသိဘူးဒါကိုယ့်ရဲ့တသေးကြီးကနေကောက်ပြီးတော့မွေးစားထားတာဆိုတော့ဇေယကလည်းဇေယကနေရခဲ့တယ်ထင်တာပဲဟုတ်ပြီနော်အဲ့ဒါဇေယမှာပြစ်ထားလို့ဒါဒါမွေးစားအဖေကြီးကပြောပြလို့ဇေယမှာအောက်ယူခဲ့တယ်လို့ပြောလို့ဟာဘယ်တော့ကလဲဘယ်ဇေယမှာလဲဆိုတော့အချိန်တွက်ကြည့်တဲ့ခါကျတော့လွန်ခဲ့တဲ့နှစ်ပေါင်း20လောက်ကဟုတ်ပြီနော်ဟောတာဆိုတော့တခြားလားသူ့ရဲ့သားကြီးလားသူ့ရဲ့သားသူ့တားအခုဘာပြန်ဖြစ်နေလဲသူ့လင်ဖြစ်နေတယ်ဟာသူ့ညီမလည်းသူ့လင်ဖြစ်နေတဲ့အတွက်အမထာမအာလောကကြီးမှာဒါကြောင့်မဟုတ်ဘူးစင်ခုနကပြင်ခံခဲ့တယ်နားနဲ့မနာဟောနဲ့နာဆိုတော့အမှန်တမ်းကြောက်စရာမကောင်းဘူးလား